မန္တလေးတိုင်းဒေသကြီးဝင်ကြီးချုပ်တင်းစည်းခဲ့ပြီးပြန်လည်ပေးအပ်ခဲ့တဲ့တတဦးမျိုးနယ်စကိုင်းကျေးရွာကလယ်မြေတွေကိုမူလပိုင်ရွှေနေကပုံစံ9နဲ့အမှန်တကယ်ပြန်လည်မရရှိသေးတဲ့အတွက်လက်မှတ်ရေးထိုးတောင်းဆိုထားတဲ့သတင်းကိုတော့ဒေါက်ခင်မင်းစောကပြပို့ထားပါတယ်ခင်ဗျာ။မန္တလေးတိုင်းဒေသကြီးဝင်ကြီးချုပ်ဦးရဲမြင့်ကတတဦးအကြီးကြီးဆိုင်ရာလေရင်ခွင်အတွက်တင်းစည်းထားတဲ့မြေဧက2000တော်တွေက955ဧကကိုပြီးခဲ့တဲ့နှစ်ကပြန်လည်ပေးအပ်ခဲ့ပေမဲ့မူလပိုင်ရှင်တွေနဲ့အခုအချိန်ထိပုံသက်ခွင့်မရရှိသေးတဲ့အတွက်တရားဝင်ချပေးဖို့တောင်သူ400ကလက်မှတ်တူတောင်းဆိုနေတာပါ။သုံးပုံတစ်ပုံလောက်လည်းပေးသေးတယ်။ပေးတဲ့မြေကိုလည်းပဲတကယ်တောင်သူစီကိုပုံစံခုံကတစ်နှစ်သာရှိသွားပြီ။ခုထက်တိမရောက်သေးဘူး။အဲ့ပေးတဲ့ခန္ဓာမှာဆိုလို့ရှိရင်ဝန်ကြီးချုပ်ကိုယ်တိုင်ပါတယ်။နောက်တစ်ခါကျတော့ဒီကျမတို့ဒီတိုင်းဒေသကြီးဝန်ကြီးတွေလည်းပါပါတယ်။ကျမကိုယ်တိုင်လည်းပါပါတယ်။ဒါပေမဲ့ဒီကျမတို့တွေကတစ်နှစ်လောက်သာပေးအပ်မှုကကြာသွားတယ်။ဝန်ကြီးချုပ်ပေးအပ်တဲ့ပုံစံကိုကျမပေးတဲ့ပုံစံတွေကတကယ်တောင်သူရဲ့လက်ထဲရောက်ရှိမှုဓမ္မစစ်ရောက်ရှိမှုကမရှိသေးဘူး။အခုချိန်ထိဖြစ်နေတယ်။အဲ့အတွက်တောင်သူတွေကလက်မှတ်လေးထိုးပြီးတော့မှဒါထပ်မံတောက်ဆိုကြတယ်။ပွဲလေးစီလည်းပါတယ်။ပြည်ကလေးနှစ်ကမလေးတိုင်းဝန်ကြီးချုပ်ဦးရဲမြင့်ကိုတိုင်းတတဲဦးမြို့အင်းဝခမ်းမဆောင်မှာအတုံးပြရသေးတဲ့လယ်မြေတွေကိုပြန်လည်ပေးရပွဲပြုလုပ်ခဲ့ပါတယ်။စာရွက်ပေါ်မှာပုံသက်ခွင့်ကိုပါပေးရအကြောင်းပါဝင်ခဲ့ပေမဲ့လက်တွေမှာတော့ပုံသက်ခွင့်မရရှိသေးသလိုအတုံးပြထားတဲ့လယ်မြေဧက3500ကျော်အတွက်လည်းနှစ်နာချင်းရော့ချင်းလုံးဝမရရှိသေးဘူးလို့ပြောပါတယ်။ကျမတို့မြေခွက်တွေတစ်ခွက်မှပုံသက်ခွင့်မကြသေးပါဘူးမရသေးပါဘူး။ဝန်ကြီးလာတယ်ဆိုတာလည်းကျမတို့လုံးဝမသိဘူးရှင့်။အဲ့သူကပြောလည်းမပြောဘူးဒီလည်းမသိဘူးသူတို့ကသူတို့လောက်သွားအဲ့အမြန်လမ်းရှင်းလန်းသွားဖောက်တဲ့ထဲမှာကျွန်တော်ပါပါတယ်တောင်သူဆက်ရှိဦးထဲမှာသူများတွေရော်ကြီးရအောင်ကျွန်တော်ရော်ကြီးမရခဲ့ပါဘူးအဲ့ဒါကြောင့်မို့ကျွန်တော်တို့မှာစောင်းနေအခက်ခဲနော်ပြီးတော့ကျတော့နှစ်စဉ်တီးနံမျက်နှာဆုံးရှုံးမှုအနေခက်ခဲတွေကျွန်တော်တို့မှာပြည့်စုံနေရပါတယ်အဲ့ဒါကြောင့်မို့ကျွန်တော်တို့ရော်ကြီးလေးကျွန်တော်တို့လိုချင်ပါတယ်ဒါပြင်စစ်တော်အစီရင်ခံစာအတိုင်းပြုလုပ်ဖို့ပြန်နေသေးတဲ့မြေကတပေါင်းခွဲကိုလည်းဘာလုပ်ငန်းမှမစသေးသလိုပြန်လဲမပေးသေးဘူးလို့ဒေသခံတွေကဆိုပါတယ်။လက်မြေပြန်လဲရရှိထားတဲ့ကျေးရွာဆယ်ရွာကတော့မစင်ရိုင်းရေခါစီးကြောင်းသကဲအင်းပင်းရသားမြပဖျားကြီးကုန်းအေးကြီးကုန်းတဲမောင်းကန်ချောင်းခွာရွာတွေဖြစ်ပါတယ်။အခုစိုးရတဒန်းကုန်းကန်ဤသည့်ပြန်ပေးထားတဲ့လေယာဉ်မြေတွေအတွက်တရားဝင်လည်လုပ်ပိုင်ခွင့်ပုံစံခွင့်မကျသေးပါဘူး။ဒါကြောင့်တရားဆရာကမူလပိုင်ကျင်းတောင်သူ400ကတကယ်ရင်တွေးရထွေစည်းကုန်ဖျားပေါ်မှာစနစ်မလာ4ရက်နေ့ကလက်မှတ်ထိုးတောင်းဆိုနေကြတာပါကျမရှင်းနေသွားပါရှင်